အားလုံးမင်္ဂလာပါအဓိကကျမ်းမာရေးအမိဖြေမိတာအရင်ကများလာပါတယ်အဲ့တော့ကြောင့်ကျွန်တော်ကျမ်းမာရေးအမိဖြေကိုကျွန်တော်ဖြည့်ပေးဖို့ကျွန်တော်ဒီကိုလာခဲ့တာဖြစ်ပါတယ်မတ်တနာခိုင်မေးတဲ့မိကုန်းလေးတစ်ခုကလက်ကောက်ဝိတ်ကလေးသူကလက်ဖြားကြည့်လက်တွေထုံနေခြင်းနေပြောပါတယ်နော်ပူပူဆဆာတွေခံစားရတယ်တဲ့အဲ့လိုမျိုးတွေ့ရင်လည်းဖြတ်ခနဲတဲ့လုံးဝအိတ်မရတော့ဘူးတဲ့နော်အဲ့တော့နေကင်းဆိုလဲအိတ်မရဘူးဖြစ်တယ်တဲ့အဲ့ဒါဘယ်လိုဖြစ်တာလဲဆိုတော့ကျွန်တော်စီတင်သူအာယုံကြောအားစီးလေးနည်းနည်းလေးအရင်ဆန်းပြီးတော့တောက်စီခြင်းပါတယ်အဲကျန်တဲ့ဟာတွေမဟုတ်ပဲနဲ့လောလောဆယ်ထူးထူးခြားခြားမဟုတ်တော့အာယုံကြောအားစီးလေးတစ်ခုတော့တော့လောလောဆယ်တောက်ထားပါလို့ကျွန်တော်အကြံပေးခြင်းပါတယ်ခဏခဏခန်းနိုင်ဘာဖြစ်နိုင်လဲစရာတယ်မဂျီယူမွေးနော်မဂျီယူမွေးမိတာခဏခဏခန်းနိုင်ဘာဖြစ်တယ်လဲဆိုတော့ကျွန်တော်တို့လူတွေကအဲမြန်မာကဘာပေါ်မှာဘယ်လိုမျိုးလဲဆိုတော့လေခန်းနိုင်တဲ့ပြဿနာတွေအရင်ဖြစ်ပါတယ်အဲကျွန်တော်ပုံမှန်လေးပြောရမယ်ဆိုရင်ကဘာပေါ်မှာဟိုအများဆုံးဖြစ်တဲ့ယောဂါကဘာလဲဆိုတော့ဖြားနာတို့ပြပါနော်အေးမိဖြားနာကဘာပေါ်မှာအများဆုံးဖြစ်တဲ့ယောဂါပါဒုတိယအများဆုံးဖြစ်တဲ့ယောဂါကတော့ခါနာတာဖြစ်ပါတယ်အဲ့တော့ခါနာတာကြာလိုက်မဖြစ်တယ်လဲဆိုတော့ခါနာတာကိုတည်တည်ချာပြတာလို့ရတယ်လို့ကျွန်တော်ထင်ပါတယ်အဲခါမနာတာအချက်ကြီးအများကြီးရှိပါတယ်ကြောက်ကြက်ကြောင့်ခါနာတာလားအဲဒါမှမဟုတ်အချိုးကြောင့်ခါနာတာလားခါယိုးကြောင့်ခါနာတာလားအဲအဲ့ဒါလေးကိုဟိုကျွန်တော်တည်တည်ချာချာစစ်ဆေးဖို့လိုပါတယ်အဲ့တော့တိတိချာဆစ်ဆေးပြီးတော့ဟိုတွေ့ရှိရအောင်တိချာကုတာပါလို့ကျွန်တော်အချမ်းပြီးရှင်ပါတယ်။မယီယူမွေမီတဲ့မိကုန်းလေးဖြစ်ပါတယ်။ခဏခဏခါနာရဲဆိုရင်တော့အာကြွက်သားတို့အနာတို့ကြောင့်နာရဲဆိုရင်တော့ပြဿနာသိအရှိမဟုတ်ပေမဲ့ခုမှကြောက်ကြက်တွေပါနေဖြစ်မှာဆိုလို့တိချာတော့ဆစ်ဆေးပါလို့ကျွန်တော်ပြောရှင်ပါတယ်။အမက်ရွှေကိုးတယ်နော်ယောက်ျားလေးကမိန်းကလေးတော့မသိပါဘူး။ကိုလာမလာတော့မသိပါဘူး။ရွှေကိုးဆိုတော့ဆရာရဲသွေးမတန့်ခြင်းကြောင့်အလာဂျီဖြစ်လာပါတယ်။သွေးတက်အောင်ဘယ်လိုလုပ်ရပါမလဲရှင်တဲ့နော်။အဲအလာဂျီဖြစ်တာအချက်စီအများကြီးရှိပါတယ်။အဲ့တွေးမတန်လို့တော့မဟုတ်ပါဘူးတခါတလေကျရင်သူများရဲ့ကိုယ့်ရဲ့ကိုယ်ခန္ဓာသူများရဲ့ဆိုင်အလာဂျီဖြစ်ဖို့လွယ်ပါတယ်အဲ့တော့အခုဓာတ်ပွဲကန်းဒီမှာသွားပြီးတော့အလာဂျီတက်စစ်လို့ရပါတယ်အလာဂျီနဲ့ဘယ်ဟာနဲ့ကိုယ်နဲ့တွေးမတည့်လဲဘယ်ဟာနဲ့ကိုယ်နဲ့ဟောင်းဖြစ်လဲဆိုတော့ကိုယ့်ရဲ့နော်ဟိုဓာတ်ပွဲကန်းအကြီးဒီမှာသွားပြီးတော့အလာဂျီတက်စစ်စစ်ပါအလာဂျီတက်စစ်ပြီးတော့အဲ့မှာတွေးတဲ့ဒီဟောဘာလို့အလာဂျီကိုကိုယ်ကရှောင်ရှားနိုင်မှာဖြစ်ပါတယ်တွေးခဏခဏတွေးရင်လည်းမဖြစ်တဲ့လေဘာတွေလုပ်ရမလဲတွေးခဏခဏတွေးရင်တော့ဖြစ်တဲ့ယောဂါတွေအများကြီးရှိပါတယ်အဲ့တော့ဟိုတွေးခဏခဏတွေးရင်တော့ဖြစ်နိုင်တော့ဟိုဂယုတွေးပေါင်ခြင်းကိုပြန်ကြအောင်လုပ်ပြီးပါလို့ကျွန်တော်အကြံပေးချင်ပါတယ်ဘာလို့လဲဆိုတော့တွေးတိုးတဲ့ဟာကိုယ်ခန္ဓာတစ်ခုလုံးအထိပါတယ်နော်ကိုယ်ခန္ဓာတစ်ခုလုံးအထိတယ်မျက်လုံးလည်းအထိမယ်အုံနောက်လည်းအထိတယ်နှလုံးကိုနော်အသေးကိုကြောက်ကတ်လို့တစ်ခုလုံးအထိတယ်ကြွက်သားတွေလည်းအထိပါတယ်တွေးကြောင်တွေလည်းအထိပါတယ်ခန္ဓာကိုယ်တစ်ခုလုံးမှာရှိရဲ့ဖြစ်ရတဲ့အကုန်များလာတော့တွေးတူတယ်လို့ခေါ်ပါတယ်အဲ့တော့အဲ့လိုမျိုးတွေးခဏခဏတူတယ်ဆိုရင်ကိုခန္ဓာကကျန်တဲ့နေရာကြီးအရင်ထိတက်တယ်ဒီထက်ရုပ်တရက်ကြီးစောင့်တူဝါးဆိုရင်တွေးကြောလေးတွေပေါက်တာဖြစ်တတ်ပါတယ်ဥပမာအုံနောက်တွေးကြောတွေပဲပေါက်တယ်ဆိုတော့လေးဖြစ်တာတော့ဘာလို့ဒီဖြစ်တတ်တယ်ကြောက်ကတ်တွေထိတယ်ဒီတော့တွေးတူတာကိုမပေါ်ပါနဲ့အမ်တေချာကုသမှုခံယူပါတွေးတူတာကကုကအရင်လွယ်ပါတယ်ပြဿနာမရှိဘူးနော်ဘယ်သူနဲ့ပြပြတွေးတူတာကိုတေချာပြပြီးတော့တိတိကျကုသမှုခံယူပါလို့ကျွန်တော်အကြံပေးချင်ပါဆရာရဲ့သွေးပေါင်ခဏခဏကြာရင်ဘာလဲဘာဖြစ်တယ်လဲသွေးပေါင်ကြာရင်လည်းမကောင်းပါဘူးเนาะတော့ကျွန်တော်တို့ကဒီဘာမဆိုလေအလေလက်ပဲကောင်းပါတယ်အဲ့တော့အရန်နှဲဝိုင်လည်းမကောင်းဘူးအရန်များဝိုင်လည်းမကောင်းပါဘူးသွေးပေါင်အရန်ကြာနေတယ်ဆိုရင်တော့တေချာပြန်ပြီးတော့သွေးပေါင်ကြီးတက်အောင်လုပ်စီခြင်းပါတယ်သွေးပေါင်တားကြီးကြာသွားတယ်ဆိုရင်မူးတာတော့เนาะတတိလက်တာတော့ဖြစ်တတ်တာတော့အဲ့တော့အဲ့ဒါလေးကိုပြန်ပြီးတော့တေချာချာအစားတော့ကိုပုံမှန်အဟာရပြည့်ဝတဲ့အစားတော့ပြီးမင်းများစားပါเนาะသွေးပေါင်အများကြီးကြရင်လည်းအာဟာရပြည့်ဝအစားတော့ပြီးမြန်မာစားပါအဲသွေးအားကောင်းစေတဲ့သွေးပေါင်ကြီးတက်စေတဲ့နော်အဲဓာတ်စာရည်လေးတောက်တာပဲဖြစ်ဖြစ်ကျန်တဲ့အာဟာရပြည့်ဝတဲ့အစားတော့မျိုးမြန်မာစားခြင်းမျိုးသွေးပေါင်ကြီးကိုပို့ပြီးတော့တက်လာပါပါတလရသည်ထင်ရင်ဘာဖြစ်နိုင်လဲဆရာတဲ့ဖြစ်တတ်ပါတယ်အမျိုးသမီးတွေကမယူရနှွေးလာမျိုးနော်မယူရမွေးမိကုန်ကအရင်များတော့နော်ဟိုမိကုန်ကြောင့်ဝိုင်းတောင်းပါပါတယ်အဲတလရသည်ထိန်သွားတာဖြစ်တတ်ပါတယ်အမျိုးသမီးတွေကတစ်ခါတည်းကြရင်ရသည်ထိန်တတ်ပါတယ်ဘာကြောင့်ရာဒီရာဒီရဟိုဘာဆေးမှမတော့ဘဲနဲ့ဘာဆေးမှမတော့ဘဲနဲ့ရာဒီထိန်တာဖြစ်တယ်ပါလေနော်တချို့တွေကကြတော့တားဆေးတွေတောက်လို့လည်းရာဒီထိန်သွားတတ်တယ်တားဆေးထိုးလို့လည်းရာဒီထိန်သွားတတ်တယ်တခါတလေဆရာကျွန်တော်ကျမတို့ကကျမဟာတားဆေးလည်းမတော့ပါဘူးဘာမှလည်းမလုပ်ပါဘူးရာဒီထိန်သွားတယ်တခါတလေကျရင် stress ကြောင့်ဖြစ်တယ်ပါလေစိတ်ပီစီမှုကြောင့်ရာဒီထိန်တာဖြစ်တယ်ပါလေတခါတည်းကြာရင်လည်းဘာကြောင့်လဲဆိုတော့ဥပမာဟိုခီးသွားတာပဲဖြစ်ဖြစ်စာမေးပွဲဖြစ်ရတာပဲဖြစ်ဖြစ်အဲ့လိုမျိုး stress ကြောင့်လည်းရာသီထိန်တာဖြစ်တတ်ပါတယ်เนาะတခါတည်းဘာအကြောင်းပြချက်မှမရှိဘဲနဲ့လည်း
သူ့ဘာသူຢာဒီတလားတော့ဖြစ်ဖြစ်ထိန်သွားရှိတတ်ပါတယ်အဲ့တော့အဲ့ဒါအသိပြီးအစိုးရဆရာမလို့ပါဘူးဟိုຢာဒီထိန်တာတခါတည်းဖြစ်တတ်ပါတယ်ဆရာကြီးရဲ့တမီးຢာဒီရဲ့ဆင်းတာတဲ့တလားရှိနေပြီတဲ့မရက်သေးဘူးတဲ့အန်ညီနော်အန်ညီလားမသိနော်တမီးရဲ့ຢာဒီဆင်းတာတဲ့တလားရှိနေပြီတဲ့လုံးဝမရက်သေးဘူးပြောပါတယ်နော်အဲ့တော့ຢာဒီဆင်းတာတလားရှိနေပြီလုံးဝမရက်သေးဘူးဆိုရင်မပေါ့ပါနဲ့ဘာလို့လဲဆိုတော့အမျိုးသမီးတွေကတလားတစ်ခါຢာဒီလာတာပုံမှန်ပါပဲတလားတစ်ခါຢာဒီလာတာဆိုတော့သွေးဆုံးရှုံးမှုရှိပါတယ်အဲ့တော့အဲ့လိုသွေးဆုံးရှုံးမှုရှိတဲ့အချိန်မှာကျွန်တော်တို့ကဘာလုပ်လဲလဲဆိုတော့ຢာဒီကိုတောက်လျှောက်လာနေတော့သွေးတွေတောက်လျှောက်သွားနေလို့ဖြစ်ပါတယ်အဲ့တော့သွေးဆုံးရှုံးမှုပို့ပြီးတော့များလာတာမကောင်းပါဘူးဒီအတွက်ကြောင့်ຢာဒီတလားလာနေတာကိုလုံးဝမပေါ့ပါနဲ့လို့ကျွန်တော်အကြံပေးချင်ပါတယ်ဆရာတွေတုတ်ရင်မြူချမိတယ်ကလေးရနေလားဆရာတွေဖြေပေးပါအောင်တဲ့ကြော်ကြော်သွားတယ်တဲ့နော်မနှက်ဖြန်ဆရာတုတ်ရည်ကိုမြူချမိတယ်တဲ့ခလေးရနေမှာတလားတဲ့အဲ့ဒါကျွန်တော် TikTok ဗီဒီယိုမှာလည်းဖြည့်ဘူးတယ်ကျွန်တော်အဲ့ဒါလာမိရအရင်များတယ်နော်မနှက်ဖြန်ဆိုတဲ့အကောင့်ပိုင်ရှင်ကကျွန်တော်လာမိတာတုတ်ရည်မြူချမိရင်ဘယ်လိုနီးနေမှာခလေးမရနိုင်ပါဘူးဘာကြောင့်လဲဆိုတော့တုတ်ရည်မြူချမိရင်တုတ်ရည်ထဲမှာရှိတဲ့တုတ်ပိုးဟာတားဥကိုဘယ်လိုနီးနေမှာမတော်နိုင်ပါဘူးကျွန်တော်အဆိုင်ဥလန်းချောင်းတွေကိုပဲသွားတဲ့အတွက်ကြောင့်အဆိုင်ဥလန်းချောင်းမှာတားဥနဲ့ပေါင်းဖို့အခြေအနေဘယ်လိုနီးနေမှာမရှိပါဘူးအဲ့တော့တုတ်ရည်မြူချရင်တရာရာခိုင်နှုန်းမဟုတ်ဘူးတထောင်ရာခိုင်နှုန်းကလေးမရနိုင်ပါဘူးအဲ့ဒါစိတ်မပူပါနဲ့ဆရာတွေကိုဝင်ရှိရနဲ့တွေးစင်တာဘာကြောင့်လဲတဲ့ဆရာဖြေပြပါတယ်ရှိပါတယ်အဲတချို့လူနာတွေကိုဝင်ရှိနေနဲ့တခါတည်းတွေးနေနေနဲ့စင်တာလည်းရှိတတ်ပါတယ်အခုပြဒီကြားထဲမှာတွေးရဲအများကြီးစင်နေဆိုတော့ဆရာအောင်နဲ့ပြတော့လို့ပါတယ်ဒါပေမဲ့ကျွန်တော်တခုအကြံပေးချင်ပါတယ်နော်ကိုဝင်ရှိတဲ့သူတွေကျွန်တော်မြန်မာနိုင်ငံအားနည်းချက်တခုရှိပါတယ်ဒါလူတိုင်းတော့မဟုတ်ပါဘူးတချို့လူတွေမှာအားနည်းချက်တခုရှိတယ်အဲ့ဒါဘာလဲဆိုတော့ကိုဝင်ရှိရဆိုရင်ကိုဝင်ရှိတာအောင်မပြဘူး OG နဲ့မအပ်ထားဘူးဆရာဝန်နဲ့မအပ်ထားဘဲနဲ့ကို့ဘာကိုဒီတိုင်းနေတယ်ဆိုရင်အန်ရပူရှိပါတယ်နော်အဲ့တော့ကိုဝင်ရှိရဆိုရင်ဆရာဝန်နဲ့ပြသတာပါတွင်းနေနေစစ်နေဆိုဆရာဝန်ချက်ချင်းပြလို့ရပါတယ်ဆရာတော့ဝတ်သားစာရင်းနဲ့ခြေစစ်လက်စစ်တင်တာလည်းဘာစေးတော့မလဲစေးမတော့ခင်ဘာလို့မလဲလို့ကျွန်တော်ပြောပါမယ်ယူရစ်အစစ်သွားစစ်ကြည့်ပါပြန်ပြောပါမယ်အဲ့ခင်ထွန်းဆိုတဲ့အကောင့်ပိုင်ရှင်ဝတ်သားစာလို့ဒီခြေစစ်လက်စစ်နာတယ်ဆိုရင်uric acid ဆိုတဲ့သွေးကိုသွားစစ်ကြည့်ပါအကယ်၍ uric acid တအားများနေပြီဆိုရင် uric acid ကျမယ်ဆေးကိုသွားအောင်ပါမယ်နော်ကျွန်တော်စိတ်နေ uric acid များနေလို့ထင်ပါတယ် uric acid များလို့ဝတ်သားစာရင်ဒီအဆင့်မြင့်ကြိုက်တာပါဆရာရှင်းနေအသက်26နှစ်ပါတဲ့ရာသီမလာတာတလားကြော်ပါပြီတဲ့စိုးရင်ရတာဆေးတောက်တာလည်းမရပါဘူးတဲ့ကျေးဇူးပြုဖြေပြပါတဲ့အိမ်တော်မရှိပါဘူးရှင်းနေအဲကျွန်တော်ခုနကပြောသလိုတလားလောက်ရာသီမလာတာဖြစ်တတ်ပါတယ်နော်အမျိုးသမီးတွေမှာတစ်ခါတည်းကျရင်ရာသီရက်သွားတော့ရာသီမလာတော့ဖြစ်တတ်တယ်အဲ့မဲ့နှစ်လသုံးလတော့ကြာပြီဆိုရင်တော့ဆရာအောင်နဲ့ပြတာပါ။အထရဆောင်ရိုက်တာတော့တခြားဆန်းသက်စစ်စစ်မှုတခုလိုအပ်တယ်လို့ထင်ပါတယ်။မဟုတ်ရင်တော့ယာဒီမလာတာပြဿနာမရှိပါဘူး။ကျွန်တော်ရင်တော့ပြောမှုသလိုတခါတည်းကျွန်တော်တို့ stress ကြောင့်ယာဒီလာတတ်ပါတယ်။ stress ကြောင့်ယာဒီလာတယ်ဆိုတော့ဘယ်လိုမျိုး stress ကြောင့်ယာဒီလာတယ်ဆိုတော့စိတ်ပီစီမှုတွေကြောင့်ကျွန်တော်တို့ယာဒီလာတတ်ပါတယ်။ဟိုစာမီးပွဲမနေ့ကစာမီးပွဲရှိလို့ပဲဖြစ်ဖြစ်နော်။ဒါမှမဟုတ်ခီးသွားလို့ပဲဖြစ်ဖြစ်ကျန်တဲ့အန်ဒီဟိုကျန်တဲ့တခုခုကြောင့်မဖြစ်ဖြစ်အဲ့လို stress ကြီးကြောင့်ကျွန်တော်ရာသီမလာတာရာသီထိန်တာရှိတတ်ပါတယ်အဲ့ဒါကြောင့်ရာသီမလာတာတစ်ခါတည်းတလားလောက်ရာသီမလာတာရင်ရမ်းမညာကဖြစ်တတ်ပါတယ်ဒါပုံမှန်ပါပဲရာသီလာရင်ခေါင်းချုပ်လို့ရလားဆရာ Orchid တူလီတယ်နော်အဲ့ဒါပြဿနာတစ်ခုပါနော်ကျွန်တော်ပြောပြချင်ပါကျွန်တော်မြန်မာနိုင်ငံမှာရာသီလာရင်ခေါင်းချုပ်လိုက်ရာသီရက်သွားတယ်ပေါ့နော်အများစုအဲ့လိုဖြစ်ကြပါတယ်ဒါပေမဲ့စေးပညာရှင်တန်းအရာမှာတော့ရာသီလာရင်ခေါင်းလျှော်တာပြဿနာရှိတယ်လို့ကျွန်တော်မထင်ပါဘူး။ဒါစိတ်ပညာရှင်တဲ့အရာရာသီလာရင်ခေါင်းလျှော်လို့ရပါတယ်။ဒါပေမဲ့ဒီဟိုကျွန်တော်ထုံးစံအရာရာသီလာရင်ခေါင်းလျှော်ရင်ရာသီရက်ရက်သွားရရှိတတ်ပါတယ်နော်။ရာသီလာရင်ခေါင်းကိုက်တယ်ဆရာဖြစ်တတ်ပါတယ်။နန်းညူညူလေးတဲ့ရာသီလာရင်ခေါင်းကိုက်တယ်ဖြစ်တတ်ပါတယ်။အဲဒီခေါင်းကိုက်တယ်ဆိုရင်ရာသီလာလို့ခေါင်းကိုက်တယ်ဆိုရင်အဲကျွန်တော်ပါရာစီတမောတောက်ထားလို့ရပါတယ်။ပါရာစီတမောတောက်ထားခြင်းအပြင်ရာသီလာတာနာတဲ့နာကျင်မှုလည်းသက်သာပါမယ်။ကောင်းကင်နေနိုင်မှုလည်းတက်တာတော့ပါမယ်။ပါရာစီတမောတစ်မျိုးလောက်ပြည့်ပြည့်တောက်ထားလို့ရပါတယ်။ဆရာကျွန်တော်အမိကအသက်46နှစ်ပါတဲ့နော်။သားသမီး3ယောက်ရှိတယ်။ရွေးပဲမွေးကြတာဆရာတဲ့။မိဘကအရင်ရှိရယ်မင်းဖန်အဲအခုတဲ့ချက်နေရမှာတဲ့ဆူဆူပြီးတဲ့အောက်နေနေတဲ့။ဆရာတစ်ခုလောက်ရှိတစ်ခုလောက်တော့ရှိနေပြီတဲ့ဆရာတဲ့။တစ်လောက်လောက်တော့ရှိနေပြီတဲ့။ဘာလို့တင်လဲ။အထရဆောင်ရိုက်တင်တာဘာလို့မလုပ်ရမလဲ။အထရဆောင်ရိုက်ရမယ်။ချက်နေရမှာကလေး3ယောက်မွေးထားရဆိုတော့သူ့ရဲ့သူ့ပေးထားတဲ့ဟိုဘာလဲဒီစာတန်းတော်တော်ပြည့်စုံတယ်အမေက46နှစ်ရှိပြီခလေးတော့ရောက်မွေးလာတယ်နော်တိတ်ကောင်းတာပဲမိကုန်လေးအော်ဖြိုးအရှင်းဖြိုးကျွန်တော်ကိုဖြည့်ပြည့်စုံစုံမေးထားတဲ့ပုံပေါ့မိကုန်လေးကနော်
ကလေးတော့မွေးရတဲ့အမေတွေကချက်မြမှာဆူတာဖြစ်တတ်ပါတယ်။ဘာကြောင့်လဲဆိုတော့ကလေးခဏခဏမွေးမှုရဲ့အတွက်ကြောင့်သူကဒီဘိုက်မှာခွဲမွေးတာပဲဖြစ်ဖြစ်များသောအားဖြင့်ခွဲမွေးမှုတွေဆိုရင်ဘိုက်နာမှာချက်မြမှာဥကျွန်တာဖြစ်တတ်ပါတယ်။အဲ့တော့ချက်ကလေးကဖောင်းလာတယ်နော်။ချက်နေရာတနေရာလဲဝိုင်းပြီးတော့ဖောင်းလာတယ်။အဲ့ဒါချက်နေရာနာမှာဥကျွန်တာဖြစ်တတ်ပါတယ်နော်။အာထရာဆောင်းရဲ့တင်လာဆိုအာထရာဆောင်းရဲ့တင်နေခွဲစိတ်ဆရာဦးလည်းပြတာတင်ပါတယ်။ကို့မှာရှိတဲ့နီးစက်ရာအခွဲစစ်ဆရာအောင်နဲ့တွားပြတဲ့နယ်လို့ကျွန်တော်အကြံပေးချင်ပါတယ်။ကိုညီလေးကိုညီလေးတဲ့ဆရာရှင်နဲ့တားကြောဖြတ်ထားပြီးရဲ့ဘာဖြစ်လို့လဲကိုဝင်ရတာလဲဆရာတဲ့။အဲသူများနိုင်ငံမှာဆိုတော့တဲ့မမေးရဘူးတဲ့။တားကြောဖြတ်ထားပြီးကိုဝင်ရတယ်ဆိုတော့တားကြောဖြတ်တာအဲတားကြောတိချာပဲဖြတ်ထားလို့ကျွန်တော်ထင်ပါတယ်နော်။တားကြောဖြတ်ထားရင်ဘာဒီနေ့မှကိုဝင်မရနိုင်ပါဘူး။အဲ့တော့တားကြောဖြတ်တာတော့တခုခုများလိုအပ်ချက်ရှိလားတားကြောဖြတ်တာကိုတိချာမှအဲ့ဒါကိုစုံစမ်းပါစီနေတယ်ကျင်တယ်တွေးပါတယ်ဘာဖြစ်ပါလဲဘာဆက်လုပ်ရမလဲတေချာပြရတော့ပါမယ်နော်စီနေတာကျင်တာဆိုရင်ပိုးဝင်တာဖြစ်နိုင်ပါတယ်စီလည်းကြောင့်ပိုးဝင်တာဆိုရင်စီနေတယ်ကျင်တယ်ဖြစ်တယ်ပါစီသွားရင်တွေးရပါတယ်ဆိုတော့ကျွန်တော်အာထရာဆောင်းရိုက်ပြီးတော့ဥပမာစီလည်းကြောင့်ထဲမှာကြောက်ဒီပိုင်းများရှိလာကျွန်တော်စစ်ဆေးမှုလုပ်ပါတယ်အဲ့တော့တိတိကျကျအာထရာဆောင်းရိုက်တာပဲဖြစ်ဖြစ်ဘာဖြစ်ဖြစ်လုပ်ပါလုံးဝမပေါ့ပါနဲ့နော်အကောင့်ကပဲအကောင့်လည်းမသိကြော်သွားပြီဒါပေမဲ့လုံးဝမပေါ့နေလို့ကျွန်တော်ဖြေချင်ပါတယ်ငါတူရဲ့နော်စီးကြုံမဖြစ်အောင်လည်းဘလို့နေထိုင်စားတော့မလဲတဲ့ကော်ဖီကိုတနေ့တစ်ခွက်နဲ့အနည်းဆုံးမတော့ပဲမနေနိုင်ဘူးတဲ့မနေနိုင်လို့ပါစီးကြုံဖြစ်မှလည်းကြောက်ပါလေဆရာရဲ့ကျေးဇူးပါစီးကြုံမဖြစ်စေချင်ဘလို့တော့မလဲဆိုတော့အားကစားလို့ပါအာတော်တော်ကောင်းတဲ့အလေးထားတော့ပါအချိုးရှောင်းအားကစားပုံမှန်လုပ်ပါအားကစားပုံမှန်လုပ်တဲ့လူကစီးကြုံဖြစ်ဖို့ရနေတော့တော်တော်ကြပါပါတယ်နော်အဲ့တော့အေးရောအောင်အေးအားကစားလုပ်ဒီလုပ်ဒီအားကစားလုပ်တာတစ်ခုတည်းနေနေစီးကြုံမဖြစ်အောင်ကျွန်တော်တို့ထိန်းသိမ်းသွားနိုင်ပါတယ်ဒီတော့အားကစားလို့ပါလို့ကျွန်တော်အကြံပေးချင်ပါတယ်။အဲ့ဒါတော်တော်ထိရောက်တယ်တော်တော်ထိရောက်တဲ့ဟောက်တာပါ။တနေ့ကိုအနည်းဆုံးတနာရီလမ်းလျှောက်တာဖြစ်ဖြစ်နာရီခွက်တော့ပြည်တာဖြစ်ဖြစ်နေ့စဉ်လုပ်ပါ။တော်တော်ထိရောက်ပါတယ်။ဆရာရာသီလတိုင်းနဲ့စီးဆက်တွေတဲ့ခါးတွေတဲ့အမြင်တာတဲ့စေးတော့လည်းမပြောက်ပါဘူးတဲ့စေးကပြတင်လာဆရာပြတင်တာပေါ့။ပြတင်ပါလေနော်။ပြတင်ပါလေထူးထူးခြားပြတင်ပါလေ။ဆရာရဲ့စေးပူပါတယ်တဲ့။ဘာစေးတော့စေးပူပါတယ်ဘာစေးတော့မလဲဆရာပြောပါပြီးပါတယ်။စေးပူတာကလေအဲစီးလဲကြမှာပိုးဝင်တာဖြစ်နေပါတယ်တော့ဆိုတော့စီးမတော့ပဲရေမြမတော့ကြည့်ပါနော်ရေမြမတော့လို့မတက်တာသေးဘူးဆိုရင်တော့စီးလဲကြမှာပိုးဝင်တာဖြစ်တဲ့အတွက်ကြောင့်ဆံအောင်နဲ့တေချာပြတ်တာပြီးပိုးသက်စီတမျိုးမျိုးတောက်တင်နေလို့ကျွန်တော်အကြံပေးချင်ပါတယ်အဲ့တော့ပိုးသက်စီဘာကြောင့်ကျွန်တော်ဒီလိုမျိုးမြှုပ်နာတဲ့ဆိုင်ဟိုစီးစစ်တာလို့နော်တေချာလုတ်ထားပါပြီးမှအဲထိတိချက်ကြကုသမှုခံယူပါအားလုံးဒီနေ့ဖြည့်ချပြီးတဲ့မေးခွန်းလေးတွေကိုအားလုံးကစိတ်ကျေနပ်မှုရရှိမယ်လို့ကျွန်တော်ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်